So adverb တွေရဲ့နေရာများပါနော် positions of adverb နံပါတ်2ကိုလေ့လာမှာဖြစ်ပါတယ်ကြည့်အောင်ပါတော့ adverb တွေကိုတခြား adjective တွေ adverb တွေနဲ့တွဲသုံးတဲ့အခါမှာအထူးပြုလို့တဲ့ adjective တွေ adverb တွေရဲ့ရှေ့မှာထားပြီးတော့ရှင်းရပါတယ်ဥပမာလို့ကြည့်အောင်ပါ I'm so glad you agreed to take the job ဒီမှာဆိုလဲ glad ရဲ့ရှေ့မှာ so ကိုထားပြီးတော့သုံးတာကိုတွေ့ရပါတယ်အထူးပြုထားပါတယ်နောက်တစ်ခါI have had a very good day today ဒီမှာလဲ very က good ကိုအထူးပြုထားပါတယ် adjective ကိုအထူးပြုထားပါတယ်ဆက်ကြည့်အောင်ပါ adverb တွေတခြား adverb တွေတွဲပြီးသုံးတဲ့အခါမှာ modify adverb ကိုအထူးပြုလို့တဲ့ adverb ရဲ့ရှေ့မှာထားပြီးတော့သုံးရပါတယ် adverb တစ်ခုတွဲပြီးသုံးတဲ့အခါမှာအထူးပြုလို့တဲ့ adverb ရဲ့ရှေ့မှာသူ့ကိုအထူးပြုတဲ့ adverb modify adverb ကိုထားပြီးတော့သုံးရပါတယ်ဥပမာကြည့်အောင်ပါ I will probably never be able to buy the house of my dream ဒီမှာလဲ probably နဲ့ never နဲ့เนาะ never ကို probably ကအထူးပြုထားတယ်ဆက်ကြည့်အောင်ပါ That was very brightly colored indeed ဒီမှာလဲ very က brightly ကိုထူးပြုထားတာတွေ့ရပါတယ် He was driving incredibly recklessly ဒီမှာလဲ incredibly က recklessly ကိုထူးပြုထားတာကိုတွေ့ရပါတယ်ခင်ဗျာဒါတော့ ever အချင်းချင်းတွဲသုံးတဲ့အခါမှာသုံးပုံလေးဖြစ်ပါတယ်ဆက်ကြည့်အောင် really သုံး ever really ကိုကျွန်တော်တို့ adjective တွေနဲ့ရှေ့မှာထားပြီးသုံးတဲ့အခါမှာ very နဲ့အဓိပ္ပာယ်တူအောင်တွေ့ရပါတယ်ဥပမာကြည့်အောင်ပါ I was really obsessed when she didn't come to my party ဒီမှာကျွန်တော် party ပွဲကိုမလာတဲ့အခါမှာကျွန်တော်အရန်ကိုဒေါသထွက်ရတယ် very နဲ့အဓိပ္ပာယ်တူတယ်ဒါပေမဲ့တခြားနေရာမှာသုံးမယ်ဆိုတော့ actually ကို in fact နဲ့အဓိပ္ပာယ်တူတာတွေ့ရပါတယ်ဥပမာကြည့်အောင်ပါ I really do want to go I wasn't joking ငါတကယ်ကိုသွားချင်တာငါဟာတာလုပ်နေတာမဟုတ်ဘူးတဲ့ She really thought she passed this time but I guess she have to take the exam again သူမကတော့သူကဒီချိန်မှာအောင်လိမ့်မယ်လို့တွေးတယ်ဒါပေမဲ့သူကနောက်တစ်ချိန်ထပ်စာပွဲကိုထပ်ဖြေရလိမ့်မယ်လို့ငါခန့်မှန်းတယ်ဘာသာ really ရဲ့အသုံးက really ကို adjective ရဲ့ရှေ့မှာထားပြီးသုံးတဲ့အခါမှာ very နဲ့အဓိပ္ပာယ်တူတာတွေ့ရပါတယ်ဒါပေမဲ့တခြားနေရာမှာသုံးတဲ့အခါမှာ actually ဒါမှမဟုတ် in fact နဲ့အဓိပ္ပာယ်တူတာကိုတွေ့ရပါတယ်နောက်တစ်ခါကျွန်တော်တို့ yet တဲ့သုံး yet ကိုတော့ object ဒါမှမဟုတ် complement ရဲ့နောက်မှာထားပြီးတော့သုံးနေရှိတာကိုတွေ့ရပါတယ်ဥပမာကြည့်အောင်ပါ Have you seen the doctor yet ဒါဆိုနောက်ဆုံးမှာထားပြီးသုံးတယ်နောက်တစ်ခါ I haven't done it yet နောက်မှာထားပြီးသုံးတာကိုလေ့လာမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ဒီခါဆိုရင် position of adverb number 2ကိုလေ့လာခဲ့တာဖြစ်ပါတယ် position adverb number 2မှာ adverb ကိုတခြား adjective တွေ adverb တွေနဲ့သုံးတဲ့အခါမှာတခြားအထူးပြုလို့တဲ့ adjective တွေ adverb တွေရှေ့မှာထားပြီးတော့သုံးရတာကိုလေ့လာခဲ့တဲ့တခါ adverb အချင်းချင်းတွဲပြီးရေးတဲ့အခါမှာ modify adverb ကိုနောက်ကအထူးပြုတဲ့ adverb ရဲ့ရှေ့မှာထားပြီးသုံးတာကိုလေ့လာခဲ့တယ် really သုံး really ကိုတခြား adjective တွေတွဲပြီးသုံးတဲ့အခါမှာ very ဆိုတဲ့အဓိပ္ပာယ်နဲ့သုံးတာကိုလေ့လာခဲ့တယ်ဒါမှမဟုတ်တခြားနေရာမှာသုံးမယ်ဆိုတော့ actually in fact ဆိုတဲ့အဓိပ္ပာယ်တူတာကိုလေ့လာခဲ့တယ် yet အသုံး yet ကိုခုနကပြောတဲ့ sentence ရဲ့နောက်ဆုံး object ဒါမှမဟုတ် complement ရဲ့နောက်ဆုံးမှာထားပြီးသုံးတာကိုလေ့လာခဲ့တာတွေ့ရပါတယ်ခင်ဗျာကျေးဇူးတင်ပါတယ်